ကျွန်တော်ရိုက်ကူးရေးလုပ်ပြီးတော့တက်လီကအနေ shopping center နဲ့ဆင်းတဲ့အချိန်မှာတက်လီကပြုတ်ကြတယ်ဆင်းမိနေတယ်တက်လီကရဲ့နေရံနဲ့အဲဒီနေရံမှာကတ်နေတဲ့တက်လီကတွေကဒီအလူမီနီယံပြားရည်နဲ့ချစ်ပြီးတော့အလူမီနီယံပြားရည်ကွာကျပြီးတော့အဲဒီအုတ်နေရံအုတ်တွေကွာကျပြီးတော့ဘုံဆိုပြုတ်ကြသွားပြီကျွန်တော်သေပြီပဲထင်တာအကုန်လုံးကဒီကိတ်တန်ရတော့မရဘူးပေါ့လေ trauma တော့ရသွားပြီပေါ့တက်လီကစင်ကြောက်နေတာမာဆိုင်မင်းဆိုရဲစီးပွားရေးလုပ်ငန်းရှင်တယောက်ပေါ့တောင်ကြီးရဲ့စီးပွားရေးလုပ်ငန်းရှင်တယောက်နဲ့ပတ်ဝန်းထားပါတယ်နေထွက်တော့နေထွက်ရဲ့အခက်အခဲတော့ရှိရပါလိမ့်နော်နေရထိုင်ရတာစားတော့ရတာစသဖြင့်ပေါ့အများကြီးပါပဲမမရတော့ကျွန်တော်ရိုက်ကူးရေးလုပ်ပြီးတော့တက်လီကနေ shopping center နဲ့ဆင်းတဲ့အချိန်မှာတက်လီကပြုတ်ကြတယ်ကျွန်တော်တနားရီလောက်ကြာတယ်ကိုသေးရဲ့ကျွန်တော်ရဲ့တခြားလူတွေ10ယောက်လောက်ရှိရပါတော့နော်အဲ shopping center ရဲ့တက်လီကမှာပိတ်နေတယ်အဲ့မီနီယံတက်လီကရဲ့နေရံနဲ့အဲ့ဒီနေရံမှာကတ်နေတဲ့တက်လီကတွေကဒီအလူမီနီယံပြားရည်နဲ့ချစ်ပြီးတော့အလူမီနီယံပြားရည်ကွာကျပြီးတော့အဲ့အုတ်နေရံအုတ်တွေကွာကျပြီးတော့ဘုံဆိုပြုတ်ကျသွားပြီကျွန်တော်သေပြီပဲထင်တာအကုန်လုံးကပြီးတော့မှသူတို့ရဲ့ဒီ mechanical တွေပေါ့နော်ပြင်ပြုတ်ပြင်ပေးတဲ့လူတွေအကုန်လုံးလာပြီးတော့မှ technician တွေလာပြီးတော့မှပြင်ပေးတယ်အဲ့ဒီအချိန်ကျမှဖြည်းဖြည်းချင်းစီဆင်းရတာဒိန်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 နဲ့ဖြည်းဖြည်းချင်းစီတနားရီလောက်ကြာကျွန်တော်ကတော့သွားပြီပဲထင်တာတော့ဒီကိတ်တန်ရတော့မရဘူးပေါ့လေ trauma တော့ရသွားပေါ့ဒက်လီကစင်ကြောက်နေတာရုပ်ရှင်ဆန်တာပေါ့လေအိမ်ကိုစားဖို့ရင်ကောင်းမလားပေါ့ mommy i love you တွေပါအဲ့လိုတွေပါတွေးမိတာပေါ့လေအဲဟိုကျွန်တော်တော့အဆူတောင်းပါတယ်ဖြစ်ရင်လည်းအပြီးဖြစ်သွားပေါ့လေကျိုးပဲ့ကန်းတော့ရင်တော့အဆင်မပြေဘူးပေါ့အဲ့လိုလေဖြစ်ရင်တော့အပြီးဖြစ်လိုက်ဆိုပြီးပဲစိတ်ကိုဒုံဒုံချလိုက်တော့မကြောက်တော့ပါတိတ်ပြေရေကူးရေရနာမရတာဆက်ကန်ပြီးတော့ကြောက်ခဲ့ရတယ်အဲ့လိုတော့မနားရအောင်ဒီလေပြီးရောဟိုဟော happy ending ပေါ့လေပြန်ထွက်လာတော့ shopping center တစ်ခုလုံးလဲအေးဆိုပြီးတော့ကြိုကြပါလေပျော်စရာကြီးပဲအပြင်ကလူတွေလည်းတော်တော်ပင်ပန်းနေတော်တော်ကဲကြတော့တော်တော်လေးဟိုကျွန်တော်တို့ဆွဲထုတ်ရမှာဆိုတော့လေဘယ်လိုလုပ်ကြမလဲပေါ့ကျန်းဖန်ကြတာပေါ့တလီကားရဲ့ဒီတကားနှစ်ချက်ကိုလည်းဟိုဆွဲဖွင့်ပေါ့လေအဲရုပ်ရှင်တွေရလို့ဆွဲဖွင့်ပြီးတော့ဟာနေတဲ့နေရာနေတက်မလားပေါ့လေအဲ့လိုမျိုးအများကြီးကြံကြတာပေါ့နောက်ဆုံးတော့လည်းအောက်ဆုံးအထိပွင့်သွားပါအောက်ဆုံးကနေမှပဲကျွန်တော်ထွက်လာနိုင်ခဲ့ပါအေးဖြစ်သွားတဲ့ဖြစ်စဉ်တော့အသေးချာမသိဘူးမေးလည်းမမေးချင်တော့ဘူးပေါ့လေနော်မင်းဟာဆိုပြီးတော့ဒီလိုဖြစ်နေမှာဆိုတော့ထွက်လာပြီးပြီဆိုပြီးတော့ပဲမေးမေးပြောပြောနဲ့ပျော်လိုက်တာပေါ့အေးငါတို့ထွက်လာပြီဆိုတခြားတော့ကားမောင်းနေနေကားကြီးလဲထွက်သွားဘူးတာရှိတယ်မြို့တွေလမ်းနေတော့မမှတ်မိတော့ဘူးဒါပေမဲ့ကားချော်ပြီးတော့လဲထွက်သွားဘူးတာရှိတယ်အဲ့ဒါလည်းအဲ့တုန်းကနောက်ကားမပါလို့ကန်ကောင်းနေပေါ့အဲ့လိုမျိုးလဲကြုံမှုတာပေါ့ကားရရွှီးဆိုစီနဲ့တပတ်တပတ်လဲပြီးတော့direction မတူတဲ့လမ်းပတ်ကတ်သွားတာအဲ့လိုမျိုးရှိဘူးပဲ။ဒါတော့ဒုတိယအကြိမ်ကိုပြောလို့ရတယ်။အဲကန်တီးကဆက်ဆက်နေရပေါ့လေ။တင်မင်းခေါ်ကြိမ်တယ်လည်းမတန်သေးတာလည်းပါမှာပေါ့။အများကြီးပဲလဲဆိုင်ပါတယ်ပေါ့နော်။ဟောမသေးခြင်းလို့ဖျားတရားလောက်တာမိဘကိုလို့ကြွေးတာမျိုးတော့မဟုတ်ပင်မဲ့လေ။အဲဒီကန်တီးကစိုးစိုးဝါးဝါးဖြစ်ဖို့ဆိုလို့ရှိရင်ကာဗာတစ်ခုဖြစ်သွားတယ်လို့ယူဆပါ။ဇလန်းလေးကတော့လေးပွင့်ဆိုင်အချစ်ဇလန်းလေးပေါ့လေနော်။အဲဖုံးမင်းရဲ့ဆိုင်းစုံမင်းရဲ့ကျွန်တော်ရဲ့လီလီရဲ့ပေါ့လေ။အဲဒီလေးရောက်အချစ်ကလေးနည်းနည်းပတ်ရှုပ်မယ်ပေါ့ romance ဆန်ဆန်ကားလေးအဲအဲ့ဒီထဲမှာမှတခြားသော character လေးတွေလည်းပါတယ်အချစ်စရာကောင်းတဲ့အတွဲလေးတွေပေါ့လေဒါဆိုရင်ဆိုမင်းတို့ရဲ့တငယ်ချင်းတွေပေါ့တငယ်ချင်းတွေဆိုပေမဲ့ကိုသေးကထည့်ပြီးတော့သူတို့ရဲ့ဘဝအကြောင်းလေးတွေသူတို့ရဲ့ဝါသနာလေးတွေအဲအပြင်မှာရှိတဲ့ကောင်းလေးတွေကောင်းမလေးတွေပုံစံလေးတွေထည့်ရိုက်ပါဟုတ်အဲ့ဒါပထမဆုံးပဲဟုတ်လားမကင်းတဲ့တော့ဝါလေးနေမှာဟောအဲ့ဒါကကြတော့ကားကြီး series ကတော့ဟိုခုနဟာဒီမြုံမွေးရတော့ပထမဆုံးပဲပေါ့ကင်းနေရကြတော့ဒါချင်းချင်းမိမှာရိုက်ခဲ့တဲ့ကားလေးပေါ့နော်တိမ်တွေဘောကပန်လေးတာရုပ်ရှင်ကားကြီးပေါ့ဟိုနောက်ပိုင်း generation တွေအရန်အကန်ကောင်းလာတယ်အရန်နေရာရလာတယ်သူတို့အတွက် character လေးတွေလုတ်ခွင့်ရှိလာတယ်အဲ့ဒီအတွက်လည်း one less one သာအခုဆိုလို့ရှိရင်နောက်ပိုင်းမှာအတစ်ကလေးတွေနဲ့တွဲပြီးပြုတ်ဆောင်လာတယ်ပေါ့သူတို့လည်းခေသူတွေမဟုတ်ကြဘူးကြည့်တယ်အမြဲတမ်းကိုယ်ကားပြီးတိုင်းကိုယ့်ကိုမြဲကြည့်တယ်ကြရတဲ့အချိန်ုံလည်းရင်ခုန်စွာနဲ့ပြိသက်တစ်ပိုင်းချင်းစီကြည့်နေတဲ့အတိုင်းလည်းကိုယ်လည်းလိုက်ကြည့်ပြတယ်ကိုမပါတဲ့အပိုင်းအားဆာကြည့်ပြတယ်။ကိုပါတဲ့အပိုင်းကြရင်တော့ကိုအသေးစိတ်ကြည့်ပြတော့။အဲမှာကိုကိုကိုလိုတဲ့ထင်းတဲ့အပိုင်းတွေကိုကိုပြန်သုံးသပ်ဖြစ်တာကများပါ။ဟုတ်။ကာကြီးနေနေရတော့ဒီနှစ်ထဲမှာသူချစ်ခင်ကတော့စက်တင်ဘာအကုန်လုံးမှာတင်တယ်။နောက်ဘိုက်ဆိုတဲ့ကားလည်းအဲနောက်အော်တိုဘာတွေရောက်သွားမယ်နဲ့တူတယ်။ရှေ့ကားတွေကနှစ်ပတ်တည်းရသွားတော့လေ။ဟုတ်။ MC ကတော့လုံနေပါတယ်။အဲ wedding MC ကောevent mc ရောလုပ်နေပါတယ်ကျွန်တော်နောက်ပိုင်းကျတော့ binding နဲ့လုပ်တာပဲများတော့တာပေါ့နော်ပြီးတော့ mc လောကသားတွေမှာလို့ဆိုလို့ရှိရင်လေ junior တွေများလာတဲ့အခါကျတော့ကျွန်တော်က
junior တွေကိုလည်းအခွင့်အရေးပေးတဲ့သဘောပေါ့လေနော်ကိုကလည်းဒီဘက် career တစ်ခုမှာလမ်းကြောင်းပေါ်ရှောင်းနေတာဆိုတော့ဒီဘက်ကိုလည်းသွားတဲ့သဘောပါကျွန်တော်တို့ကျတော့ပွဲကျဲသွားတာပေါ့ပွဲကျဲသွားတော့ကျွန်တော်တို့ experience က sharing ပဲလုပ်လို့ရတယ်လေ teaching ဆိုရဲ learning ဆိုရဲကလေးတွေ learning လုပ်ဖို့ကျွန်တော်တို့ teach လုပ်ဖို့အတွက်ကတော့အဲသူတို့တွေကနောက်ပိုင်းကြုံနေရတဲ့ဟာတွေကပုံများမယ်လို့ထင်တယ်တချို့ဟာတွေကသူတို့စီအရောင်ပြန်သင်ရမှာများပါတယ်ဟုတ်ကျွန်တော်ဇူလိုင်လ26ရက်နေ့မှာဒီကားကိုအဲဘယ်လဲ Sky Premium HD ကနေပြမှာပေါ့နော်အဲ့တော့တောက်ကြစနေတနင်္ဂနွေနေ့တိုင်း9နာရီဆိုပြမှာပါမြန်မာဝေးဝေးကားလေးရလဲ Roman Sansan ကားလေးပေါ့နော်အဲကားလေးကိုအာပါတရချစ်ရှုပေးပါဦးဟုတ်ကဲ့ကျေးဇူးတင်ပါတယ်